ကျွန်တော်ယနေ့ဖခင်များနေ့ဖြစ်တဲ့ကြောင့်ဖခင်များနဲ့သက်ဆိုင်တဲ့နှုတ်ကပတ်သမာတရားကိုစင်ကြင်ခွန်အားယူဖို့ဖြစ်ပါတယ်နှုတ်ကပတ်တော်အတွက်ဆက်ကပ်ကြပါစို့အရှင်ဖျားဖခင်များနေ့ရောက်သည့်တိုင်အောင်ကျွန်တော်တို့ကိုအသက်ရှင်ဝင်ပေးလို့ယေရှုတင်တယ်ကျွန်တော်တို့အတွက်အဖေတွေပေးထားလို့ယေရှုတင်တယ်ကျွန်တော်တို့အတွက်အမေတွေပေးထားလို့ယေရှုတင်တယ်ဒါကြောင့်သားတွေသမီးတွေဟာအဖေစကားအမေစကားကိုနားထောင်လျက်မိဘကိုသာ၍လှုပ်ကြွေးပြုစုနိုင်သောသားသမီးများဖြစ်စေပါမိဘတို့သည်လည်းသခင်ဖျားရဲ့အလိုအတိုင်းသားသမီးများကိုပဲ့ပြင်သွန်သင်ဆုံးမလျက်တရားလမ်းထဲသို့ပို့နိုင်သောအခွင့်ကိုချပေးပါဒီကနေ့လည်းခွန်အားယူမဲ့သူများကောင်းချီးပေးပါနေရာအရက်ဒေသမတူပေမဲ့ယုံကြည်ခြင်းတူလျက်ကိုးကွယ်ခြင်းပေါ်မှာလမ်းပြပါကျွန်တော်ပြောတာထက်ကိုတော့ပြောခြင်းဖြစ်စေပါသခင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းဝေငှပါတယ်ဖျားအာမင်ဘုရားသခင်ရဲ့ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်တို့လွန်ခဲ့တဲ့ပတ်ကခလေးများနေ့ဖြစ်ပါတယ်ခလေးတွေနဲ့သက်ဆိုင်တဲ့တုံ့ပြန်မှုမတူတဲ့ခလေး9ဦးဆိုပြီးကျွန်တော်ဝေငှခဲ့တာဖြစ်ပါတယ်အားလုံးပြန်မေးရင်မှတ်မိမယ်လို့ယုံကြည်ပါတယ်ဒါခလေးတွေနဲ့သက်ဆိုင်ပြီးကျွန်တော်ဖော်ပြခဲ့တာဖြစ်ပါတယ်ဒီကနေ့ကတော့ဖခင်များနေ့ဖြစ်တဲ့ကြောင့်အဖေတွေနဲ့သက်ဆိုင်တာလေးဖော်ပြခြင်းပါတယ်အဲ့တော့အင်္ဂလိပ်စကားပုံတစ်ခုရှိပါတယ်Good father make good son ပြောချင်တာကကောင်းသောဖခင်သည်ကောင်းသောသားကိုမွေးထုတ်သည်ဒီကနေ့ချစ်သောဖခင်များကောင်းသောဖခင်ဟာတဲ့ကောင်းသောသားကိုမွေးထုတ်တယ်ဒီကနေ့ကျွန်တော်တို့ဟာဖခင်လို့ပြောရင်ကျွန်တော်တို့ကိုယ်တိုင်ကောင်းသောဖခင်ဖြစ်ရတယ်လို့ကျွန်တော်တို့ကောင်းသောသားသမီးကိုမွေးထုတ်ပေးရမှာဖြစ်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ကိုးကွယ်သောဖခင်သည်ကောင်းမြတ်သောဖခင်ဖြစ်တယ်။ဒါကြောင့်လူတွေကမိတ္တူဆိုင်မှာအမြဲတမ်းရေးထားတဲ့စကားလေးတစ်ခုရှိပါတယ်။မူရင်းကောင်းမှမိတ္တူကောင်းမည်။မူရင်းကောင်းမှမိတ္တူကောင်းမည်။ဒါဒီကနေ့ချစ်သောဖခင်များသင်တို့ဟာမူရင်းများဖြစ်ပါတယ်။သင်တို့မူရင်းကောင်းမှမိတ္တူကလေးတွေကလည်းကောင်းမှဖြစ်ပါတယ်။ကျွန်တော်တို့သားသမီးတွေကမိတ္တူတွေဖြစ်ပါတယ်။ကျွန်တော်တို့မူရင်းတွေကောင်းမှမိတ္တူကောင်းမှဖြစ်တယ်။တခါလေလည်းဖြစ်တတ်တယ်ဗျ။မူရင်းကအရန်ကောင်းတယ်မိတ္တူကမကောင်းလာတာလည်းရှိတတ်ပါတယ်။ဒါကတော့ချွင်းချက်ပါ။တချို့ကြတော့လည်းမူရင်းကအရန်ဆိုးတယ်။ဒါပေမဲ့မိတ္တူလေးတွေကအရန်ကောင်းတယ်။ဒါပေမဲ့မူရင်းကောင်းမှမိတ္တူကောင်းတာကတော့ပုံမှန်တယ်။ဒါဒီကနေ့ကျွန်တော်တို့မူရင်းတွေကောင်းရမယ်။ဒါမှမိတ္တူတွေလည်းကောင်းလာမှာဖြစ်တယ်မိတ်ဆွေ။ဒါကြောင့်မဟာတမဂန္ဒီနော်အိန္ဒိယနိုင်ငံရဲ့ခေါင်းဆောင်ကြီးကသူကစကားတစ်ခုပြောပါတယ်သူစကားလေးကကဘာကျော်ပါတယ်ဒီစကားလေးကဘာလဲဆိုတော့ My life is a message My life is a message ပြောချင်တာကကျွန်တော်ဘဝဟာသတင်းစကားပဲကျွန်တော်ဘဝဟာသတင်းစကားပဲဒီကနေ့ချက်တော်ဖခင်များသင်တို့ရဲ့အသက်ရှင်မှုသင်တို့ရဲ့ပုံသက်သေပြမှုသင်တို့ရဲ့ဇနီးပေါ်မှာဘလို့တုံ့ပြန်လဲတုံ့ပြန်မှုသင်တို့ရဲ့သားသမီးကိုဘလို့တုံ့ပြန်လဲတုံ့ပြန်မှုအဲ့ဒါဟာ message သတင်းစကားဖြစ်ရမယ်ဇနီးကိုကြမ်းတမ်းစွာပြောလားဒါမှမဟုတ်သားသမီးပေါ်မှာတာဝန်မချေဘူးလားဒါမှမဟုတ်ခင်မုန်းကောင်းဖြစ်မပီသဘူးလားဒါမှမဟုတ်ဖခင်တယောက်ဖြစ်မရက်တည်နိုင်ဘူးလားအဲ့ဒါဆိုရင်တော့ message မဟုတ်တော့ဘူးဒါဒီကနေ့ကောင်းတဲ့သတင်းစကားကိုကျွန်တော်တို့ကဇနီးကိုပေးရမယ်သားသမီးကိုပေးရမယ်ကဘာကြီးကိုကျွန်တော်တို့အားဖြင့်ကောင်းတဲ့သတင်းစကားပေးရမယ်ဒါကြောင့်မဟာတမဂန္ဒီကပြောပါတယ် My life is a message ကျွန်တော်ဘဝဟာသတင်းစကားပါပဲဒါဒီကနေ့ကျွန်တော်တို့ရဲ့အသက်ရှင်မှုဟာသတင်းစကားဖြစ်ရမယ်မိတ်ဆွေဒါကြောင့်ဒီကနေ့ကတော့ဖခင်တွေကိုကျွန်တော်အဓိကဖော်ပြကြပါတယ်မိခင်တွေလည်းအထူးပဲအာယုံဆိုင်နားထောင်စီလို့တဲ့သားသမီးတွေနဲ့လည်းဆိုင်တာလည်းကျွန်တော်ဖော်ပြသွားမှာဖြစ်ပါတယ်ဒါကြောင့်ရှေ့ဦးစွာဒီစကားလေးတွေနဲ့အရင်အားပေးခြင်းနဲ့ဒါကြောင့်ချမ်းစာထဲမှာခုနကျွန်တော်ပြောသလိုပေါ့မူရင်းကောင်းမှမိတ္တူကောင်းပြီဆိုတာဥပမာဆိုဆိုယာကုပ်ဟာသူ့အဖေဣဇက်ကိုသူလိန်ခဲ့တယ်ဗျပြောချင်တာကအဖေမျက်စိမုံတဲ့အချိန်မှာသူကောင်းကြီးလိန်ပြီးသူသွားယူတယ်ပြောချင်တာအဖေကိုလိန်တယ်ကောင်းကြီးယူချင်တာတော့ကောင်းပါတယ်ဒါပေမဲ့လိန်ယူတာတော့မကောင်းအဲ့တော့ပြောချင်တာယာကုပ်ဒီသူ့အဖေကိုသူလိန်တဲ့အခါမှာပြောချင်တာအဲ့မူရင်းယာကုပ်ကြီးကအဖေကိုသွားလိန်မိတဲ့အခါမှာသူ့သား10ယောက်ကကျွန်တော်အားလုံးသိတဲ့အတိုင်းပဲယောသက်ကလေးကိုမိဒရန်ကုံတွေရှိရောင်းစားလိုက်ပြီးတော့ဘာလုပ်တယ်ယောသက်အင်ဂျီမှာသွေးတွေတုပ်ပြီးအဖေသားကိုသားရဲတွေကြိုက်သွားပြီဆိုသား10ယောက်ကယာကုပ်ကိုပြန်လိန်တယ်အဲ့တော့ဆိုလိုချင်တာကမူရင်းယာကုပ်ကသူ့ဖခင်ဣဇက်ကိုသွားလိန်တဲ့အခါမှာသူကတယောက်တည်းကိုလိန်လိုက်တာအဖေတယောက်တည်းဒါပေမဲ့သူ့ကိုသား10ယောက်ကပြန်လိန်တယ်ဆိုတော့တွေ့ရတယ်
Down digging Chatotami mia. Pagin, Migin go, Doka Bibu, Messenzabane, a chububa, not tamba. Mibago, lay moments sensane, they know Mibago lay me. They know Tani Dami and they no go Dami a lay mo time sound him up shit. Down Chile, Yagoa, Isago, one lay no. 2000ယောက်ကသူ့ကိုပြန်လိန်တယ်။တောင်းဒီကနေ့စိုက်တဲ့အတိုင်းရိတ်ရတယ်။တောင်းဒီကနေ့ကျွန်တော်တို့ကမူရင်းကောင်းမှမိတ်တူကောင်းပြီဖြစ်တယ်လို့မူရင်းတွေလည်းကောင်းရမှာဖြစ်တယ်လို့မိတ်တူတွေကလည်းမူရင်းလို့ခေါ်တဲ့ဖခင်တွေကိုကောင်းစွာတုံ့ပြန်ရမှာဖြစ်တယ်။ဒါကိုကျွန်တော်နားလည်ရမှာဖြစ်တယ်။ဒါကြောင့်တခါကားတဲ့ဒီဥမာလေးတော့ကျွန်တော်မြင်ပြောပြတတ်ပါတယ်။ချို့လဲကြားဘူးလိမ့်မယ်။ဒါဖခင်များနဲ့ဆက်ဆက်လို့ပြန်ပြောပြခြင်းတယ်။တခါကဖေတယောက်ကခေါင်းဖြူတော့သူ့သားလေးကမေးတယ်အဖေတဲ့ဘာလို့ခေါင်းဖြူတာလဲတဲ့အိုင်းအချိန်မှာပဲအဖေမေးဆိုတာအကွက်ကာရရင်သားသမီးကိုဆုံးမကျင်တော့ချက်ချင်းပဲအဖေလုပ်တဲ့သူကသူ့သားကိုကြည့်ပြီးအေးမင်းတို့ဒုက္ခပေးတာသိပ်များလို့အဖေခေါင်းဖြူတာဟာအဲ့အချိန်မှာပဲသားလုပ်တဲ့သူကအဖေကိုကြည့်ပြီးအဲ့ဆိုသားသဘောပေါက်သွားပြီဖေအဖေဘလို့ဒုက္ခပေးခဲ့လဲမသိအဖွားတစ်ကောင်းလုံးခေါင်းဖြူနေတယ်အဖွားခေါင်းတစ်ကောင်းလုံးဖြူနေတယ်အဖေတော်ဒုက္ခပေးခဲ့မှာပဲပြောချင်တာသူ့စကားနဲ့သူပြန်မိတယ်အဖေကတော့ဒီကနေ့ဒီခေတ်သားသမီးဆိုတာလည်းအရန်တက်လာပြီအရင်နဲ့တော့မတူတော့ဘူးဒါကြောင့်ကျွန်တော်တို့နှုတ်ကပတ်တရားလမ်းမှာကောင်းကောင်းပို့တက်ဖို့လိုတယ်တရားလမ်းထဲမှာမပို့ရင်တခါလေလွန်ခဲ့တဲ့ဘက်ကကျွန်တော်ပြောလို့ပေါ့သားသမီးဆိုတာသူရဲ့လက်၌ရှိတဲ့မြားဆိုတာကအကျိုးပြုတာဒါပေမဲ့ကောင်းကောင်းတုံတင်မှုမရှိရင်အဲ့ကလေးကမြားမဟုတ်ပဲနဲ့အဲ့ကလေးကကိုယ့်အတွက်ရန်သူပြန်ဖြစ်လာတတ်တယ်ဒါကြောင့်ကျွန်တော်တို့ကကောင်းစွာတုံတင်ပြီးဖို့လိုတယ်ဆိုတာတွေ့ရတယ်ဒါကြောင့်ကျမ်းစာထဲမှာဖခင်များနေဖြစ်ပေါ်လာတဲ့အကျဉ်းလေးကိုကျွန်တော်ဖော်ပြခြင်းနဲ့ဖခင်များနေဘလို့ဖြစ်ပေါ်လာလဲအဲ့ဒါလေးပြောပြီးရင်ကျွန်တော်ဒီကနေ့ဝင်ခမဲ့ခေါင်းစဉ်နဲ့အဲ့ခေါင်းစဉ်အောက်မှာကျွန်တော်အချက်၄ချက်ကိုဖော်ပြသွားမှာဖြစ်တယ်ဖခင်များနေပေါ်ပေါက်လာပုံအကျဉ်းလေးကိုဖော်ပြခြင်းနဲ့1890ခုနှစ်မှာအမေရိကန်ပြည်ထောင်စုဝါရှင်တန်ပြည်နယ်ရဲ့ Spokane ဆိုရဲမြို့လေးရွာလေးပေါ့နော်မြို့တော့မဟုတ်ဘူးအဲ့ Spokane ဆိုရဲရွာလေးတစ်ခုမှာလယ်သမားမိသားစုကကြီးစွာငိုကြွေးနေကြတယ်အကြောင်းကတော့ဘာလဲဆိုတော့အဲ့လယ်သမားကြီး William Jackson Smart လို့ခေါ်တဲ့ဒီပုဂ္ဂိုလ်ရဲ့ဇနီးဟာရုတ်တရက်ခေါ်တော်မူခြင်းခံရတယ်ဒါကြောင့်ဒီလယ်သမားကြီးဟာသူ့ဇနီးတဲ့ခေါ်တော်မူခြင်းခံရတဲ့ကြောင့်သူတို့ဇနီးမောင်နှံ2ယောက်မှာသား9ယောက်သမီး1ယောက်ကျန်တဲ့သားသမီး6ယောက်နဲ့သူကအကြီးကျယ်ငိုကြွေးနေတယ်ဇနီးခေါ်တော်မူခြင်းခံရပြီး3-4ရက်အတွင်းမှာပဲသမီးအငယ်ဆုံးလေးကသူ့အမေကိုတတိယလွန်းလို့တတိယတိုင်းနှင်းတော်တွေကိုတွားပြေးပြီးငိုတယ်ဒါကြောင့်ဒီ William Jackson Smart ဆိုတဲ့ပုဂ္ဂိုလ်ရဲ့သူ့သား9ယောက်ရဲ့သူ့သမီးလေးသူတို့ညီမလေးကိုချော့နေရတယ်ဒါကြောင့်ဒီ William Jackson ကသူနားလည်သွားပြီသူဇနီးမရှိတဲ့ကြောင့်ဒီသားသမီး6ယောက်ကသူတာဝန်ဖြစ်ပြီသူကလည်းတော်ပါတယ်တေချာစွာသားသမီးတွေကိုအယံပြုစုတယ်ကျွေးမွေးတယ်ဖခင်တာဝန်အယံခြေစွာသူလှုပ်ဆောင်ရင်းနဲ့1900ပြည့်နှစ်မှာသူလဲခေါ်တော်မူခြင်းခံရတယ်သူခေါ်တော်မူခြင်းခံရတဲ့အခါမှာသူ့ရဲ့သမီးအငယ်ဆုံးလေးဖြစ်တဲ့ဆိုနိုရာဆိုတဲ့သမီးလေးကသူ့ဖခင်ကသူတို့ပေါ်မှာအဲ့ဒီ William Jackson Smart ကအယံတာဝန်ခြေတဲ့ကြောင့်ဒီဆိုနိုရာလေးကအဖေကိုအယံလွန်ဆွတ်တဲ့တတိယတဲ့အဖေကိုဂုဏ်ပြုခြင်းနဲ့ဒါကြောင့်သူကသူ့ခင်မွန်းတဲ့ John လို့ခေါ်တယ်အဲ့ဆိုနိုရာရဲ့ခင်မွန်းတဲ့က John လို့ခေါ်တယ်အဲ့ John နဲ့သူကတိုင်ပင်ပြီးတော့1910ပြည့်နှစ်ဇွန်လ9ရက်နေ့မှာဖခင်များနေ့ဖြစ်သူတို့ရဲ့ဂျွာကလေးမှာရှိတဲ့အဲ့ Spokane ဂျွာလေးမှာရှိတဲ့ YWCA အဲ့ဒီခမ်းမကြီးမှာအဲ့ YWCA အဖွဲ့အစည်းနဲ့အတူသူပူးပေါင်းပြီးတော့1910ပြည့်နှစ်မှာသူတို့လုပ်ခဲ့တယ်ဇွန်လ9ရက်နေ့မှာလုပ်ခဲ့တယ်ဖခင်များနေ့ဘာကြောင့်ဇွန်လ9ရက်နေ့မှာသူလုပ်ခဲ့လဲဆိုတော့သူ့အဖေ William Jackson Smart ရဲ့မွေးနေ့ကဇွန်လ9ရက်နေ့ဖြစ်တယ်အဲ့တော့အဲ့ရနေ့မှာသူတို့က1910ပြည့်နှစ်ဇွန်လ9ရက်နေ့မှာသူတို့မိသားစုကနေကမကထာလုပ်ပြီးဖခင်များနေ့ဖြစ်ပြုလုပ်လိုက်တော့တချို့နေရာသီးသီးကလည်းသတင်းတွေကြားပြီးလုပ်ကြတယ်ဒါပေမဲ့အဲ့ဒီအရာကြီးကတွင်တွင်ကြဲကြဲတော့မဖြစ်လာသေးဘူးချို့နေရာတွေမှာမသိသေးဘူးဒီသတင်းကိုကြားတဲ့အခါမှာနောက်ဆုံး1946ခုနှစ်ဇွန်လတတိယပတ်မှာအမေရိကန်နိုင်ငံဆိုရကနေတရားဝင်အသိမှတ်ပြုပြီးတော့1946ခုနှစ်ဇွန်လတတိယပတ်ကနေစတင်ပြီးတော့
Eri Tatiapa Taningoni Tango. Pagimiani Pit Net Time Pulo Yame, American Soyaga, Tayamwe. Officially, Tama like the Kama. Eri Tangoya Lisa Chok, John La Tatiapagani, Satin, Pulo like that. Yaneso, Natown Nase, Pidobi Pide. Laja William Jackson Smart yet, the me, so no raro, Jempa get it, the Tangoya, the Segani, Satin, Yaneti, Dwayeno, Nepound the Yada says she be Pagamiani Jembalara. Don't be meant Tango Lisa Choma, American Soyaga, the Yawe, Tama Pido Ma, Jembalare, Nigani, Yaneti, Dwayendo, Tango Lisa Choma, Natana said Tiso, Yaneso, Quansat Lane, Shini Pide. Daliaro Pagamiani, Pibolare, change of the Popia Jim Pide. Ditamili ha, Paging would Ria Bido, a peta when she day. Tajang to Jesu don't be an any net to sat and bulocate up today. The nature of Damimia, they know me bago, but don't jamale. Sensaba. Me bago, but they gone. They know go Pelu not town gin and pianto biamle. Digging Saint Jabu Chepare. Down the Pagamiani and Yechempa Lare, Kama, Tadmi in a Pagin in a Jenny Lare. Migin in a Pagin in a Pubi Jenny Mupchelare. Pagin upu Liza Talare. The Kadiama, General Chetabare. Era Babchetale, so the Kadiama. Tadmi diga Paginigo. The team Matami de Karishi. Damido Pagamiani Yavdeka, a pay upu 3 Tami Lare. Poviro Gomjua Mensurati Lare. Down Jigini Janaruga. Pagamiani to a lo apide. Down Gini Mijamare, Tadmimia, Mimi Paging would give a soji Nambi Villa, Nambi Villa. Ate chole, Pagin Koromujin Kayane Kama, through Nanzia Pagim Shibu. Digni Pagin sheet at Damimia, Manaya the D season Bideka, Anane Gomjuba, a pew. Tadmide, a pay yet, Puzuje, a me yet, Lampia Jeha. They know to a GG Pede, Yaneti at the Shayara, Yaneti Lampiara, Payab Shadlu, Di Mibari, Jesus Jam Pede, the Jam Gowns or Jesus Domjama, I wrote the Jam D season Peter, Kama, Dami de Mibago, a Pigu, Nanu Yare, a Mirigaro, good song chap shapare, a Miriaro, Nanjeleco song chapa, Daro, Mimi song chap jam Popialure, the Jam, Digni, Pagamiani ma, Pali wing Hajalens or Gong in the man together, Pagamia. Gong in the man together, Pagamia. I wrote the Chazarema, Gong in the man together, Pagamia, Shibare. I tell him, John Lee, out John Lee, go, a total legion of Popia, Twajamare. Nabate. Gong in the man together, Nabate, but how don't Paging up, Badule, so Mano Chipar, Mano. I wrote Gong in the man together, Paginema, 2 jar a Pokua, Mano Pite, the other G Massa. A kanji sato and a shikani saliti pie to yame, the other G sato shikani saliti pie to yame. Then it all come either la lumuriga, a duzego, a young pude kama, Pia the king at Tudogo, a pility ludi latte, ne laser at ne lasers of Neuno. The chain on to run a laser out of Kayoke about Duzay Bulo. The Kalibama Pshetta. I ma Pablo Kakeri, love winning, the Kali Ema Duzay and Pia the king, Kake tetted. Tao general 3 Tamia. Who is really through Anima? A cake through ye, Timima, a cake penny. Bajane, Pility Luria Lala, 9 Jimmy Dogari being it. Bajane, through Payama Chagari, do say lumid. And then Liz allow Pility Lumuria through Doka be the Kama. Is really got Yansu down and cap. Yaga through there with Ludia Botons. Eddie Lunge Lee and Mibaga. Badule sort of Mano, a pega Mano. A mene a pe limianiaga, team yoga, bam yoga lales or manos or a damn you a larapshit, damn you a lare. I mano has shanso yet a peepshit. Shanso yet peepshit, shanso noga, damn yoga lare, lumuri pshit. Either la sanamuma, damn yoga ne, lare, muno zupshit. I don't de mano ye. Sani they at any dog kama, 2 logo to look near a chain out in a man, yaulabi, Zagabio worry. I mean, Kalimuime, I Kali was a be my yabu. Mainland Matan Shene, Samasaya, Di Kali, Lesbi, Matayabu. Answer the being yon judge in yon jabi or the gong and a man piano or the mutiny, pure be a young or 2 of Jow to Biore. I mano Biore, gong and a man ladore. Nakali, I may lose to Biore. Ha, I change my no no piece of go no war. Pure he, gone, bibi. Mano a thick door.
သူချက်ချင်းပဲတဲ့သူဇနီးကိုပြောတယ်ငါအဲ့ကောင်းငင်တစ်ပါးနဲ့တွေ့ချင်တယ်ငါအဲ့ကောင်းငင်တစ်ပါးနဲ့တွေ့ချင်တယ်ပြောချင်တာကသတင်းကောင်းလာပေးတဲ့ကောင်းငင်တစ်ပါးသူလည်းတွေ့ချင်တဲ့စိတ်ဆန္ဒရှိတယ်သူဇနီးနဲ့လာတွေ့တဲ့ကောင်းငင်တစ်ပါးသူလည်းတွေ့ချင်တယ်ဒီကနေ့တစ်ခါလေးဖြစ်တတ်တယ်နော်ဖခင်တွေကတနေ့ကနေဆိုဇနီးတွေကိုပြောတယ်အေးမင်းမဘုရားကျောင်းသွားငါတော့အိမ်ဆောက်မယ်တခုခုဘုရားရှိခိုးဆိုအေးမင်းမသွားငါတော့အိမ်မနေမယ်တသက်လုံးအိမ်တွင်းပုံမှန်ဖြစ်သွားပြောချင်တာကဇနီးနဲ့အတူဖျားရှိသွားတတ်တဲ့ဆန္ဒရှိရမယ်ဖျားနာမဘုန်းကြီးပါစေတော့ဒီနေ့မာနော်ဟာချစ်စရာကောင်းတယ်သူ့မိန်းမကိုလာပြောပြီးပြီပေါ့အေးကောင်းတယ်ဆိုပြီးပေါ့မဟုတ်ဘူး तू တွေ့ကျင်တယ် तू တွေ့ကျင်တော့ तू ကချက်ချင်းပဲဒူးထောက်ဆူတောင်းတယ်ဖျားသခင်တဲ့ကျွန်တော်ရှိကိုလာပြီးတွေ့တဲ့ကောင်းငင်တစ်ပေါင်ပြန်လွတ်ပေးပါအောင်ကိုတော့ကဲဘလောက်တော်တဲ့မာနော်လေချက်ချင်းပဲဘုရားသခင်အဲ့ဆူတောင်းတာကိုကြားပြီးကောင်းငင်တစ်ပေါင်ပြန်လွတ်လိုက်တယ်အခုကျွန်တော်ပြောတာတွေဖတ်ချင်ရင်တရားသူကြီးမဆာခန်းကြီး73ကနေ14ထိဖတ်ကြည့်အဲ့တိုင်းတွေ့ရမယ်ချက်ချင်းပဲကောင်းငင်တစ်ပေါင်လာပြောတယ်ဘုရားသခင်ကမာနော်ဆူတောင်းတာကိုကြားပြီးပြန်ပြီးလွတ်လိုက်တာကောင်းငင်တစ်ပေါင်တကယ်တော့ဘုရားရဲ့သဘောကတော့ကောင်းငင်တစ်ပေါင်ဒါမာနော်မိန်းမကိုပြောပြီးဆိုပြီးပြီထပ်လွတ်စရာအကြောင်းမရှိဘူးဒါပေမဲ့မာနော်တွေ့ခြင်းနဲ့စိတ်ဆန္ဒနဲ့ဆူတောင်းတော့ထပ်လွတ်ရတယ်ဒီနေ့ချက်တော့ဖခင်များအပေးခြင်းတယ်သင်တို့ချစ်တဲ့စိတ်နဲ့ဆုတောင်းသင်တို့အိမ်ကိုဖယားကကောင်းငင်တမန်လွတ်ပြီးကောင်းကြီးလဲပို့ပေးနိုင်တယ်ဒါကိုကျွန်တော်တို့ဝန်ခံရမယ်အဲ့တော့ကျွန်တော်အဲ့ကျမ်းပိုက်လေးကြောင့်ဖတ်ပြတရားသူကြီးမဆာခန်းကြီး73ငယ်8မှာထိုအခါမာနော်ကအိုးဖယားရှင်ကျွန်ုပ်တို့သည်ဖွားမြင်လက်တန့်သောသူငယ်၌ဘယ်သို့ပြုရမည်ကိုဘုရားသခင်ဤတမန်တော်သည်တဖန်လာ၍သွန်သင်သောဇေတော်မူပါဟုထာဝရဘုရားအားတောင်းလျှောက်တော်မာနော်ချက်ချင်းတောင်းတယ်အဲ့ဒီကောင်းငင်တပေါင်းကျွန်တော်ထပ်တွေ့ခြင်းနဲ့တဲ့ကိုရော်ရဲတဲ့လွတ်ပေးပါဦးတဲ့ဒီကလေးတော့ကျွန်တော်တို့ဘယ်လိုသွန်သင်ရမလဲကောင်းငင်တမန်နဲ့ထပ်ပြောပေးပါဦးတဲ့အဲ့ဒီချိန်မှာပဲကောင်းငင်တမန်နောက်တစ်ချိန်ထပ်လာတယ်အဲ့ဒီချိန်မှာသူ့မိန်းမလဲထဲမှာလှုပ်လှုပ်နေချိန်ကောင်းငင်တမန်ရောက်လာတော့ဒီချိန်မှာမာနော်မရှိတော့မာနော်သူ့မိန်းမချက်ချင်းပဲပြေးခေါ်တာပြေးခေါ်ပြီးတော့မနေ့ကလာတဲ့ကောင်းငင်တမန်အခုထပ်လာပြီတောက်ဒီနေ့အပေးခြင်းနဲ့အဖေများဆုတောင်းသင်တို့ဆုတောင်းရင်ဖခင်ကကောင်းငင်တမန်လှုပ်ပေးနိုင်တယ်သင်တို့အတွက်သင်တို့အိမ်အတွက်ပြင်ဆင်မှုလှုပ်ပေးနိုင်တယ်များဆုတောင်းဖခင်နေဆုတောင်းတာကိုလည်းဖခင်လိုချင်တာဖြစ်တယ်ဒါကြောင့်ချက်ချင်းပဲအဲ့မာနော်သူ့မိန်းမလာခေါ်တော့မှကောင်းငင်တမန်ရောက်နေပြီလာခဲ့မာနော်လိုက်သွားတယ်ဟိုလိန်ရောက်ကိုကြောဖတ်ပြမယ်တရားသူကြီးမဆာခန်းကြီး73ငယ်17မှာမာနော်သည်ထ၍မယားနှင့်တူထိုသူထံသို့သွားပြီးလင်သင်သည်ဤမိန်းမအားပြောသောသူမှန်သလောဟုမေးလျင်မှန်သည်ဟုဆို၏မာနော်ကလည်းကိုတော်ဤစကားပြည့်စုံပါစေသောပြန်ဖတ်ခြင်းနဲ့မာနော်ကလည်းကိုတော်ဤစကားပြည့်စုံပါစေသောမာနော်အဲ့ကောင်းကင်တမန်မေးတယ်ကျွန်တော်မိန်းမလာပြောတယ်ကောင်းကင်တမန်လားဆိုတော့ကောင်းကင်တမန်ပြောတယ်ဟုတ်တယ်တဲ့ဟာဆိုကိုတော်စကားပြည့်စုံပါစေသောတကယ်တော့မာနော်မိန်းမကျမ်းစာမှာဖတ်ကြည့်မြုံတယ်လို့ရေးထားတယ်ကျွန်တော်ဖတ်ပြမယ်တရားသူကြီး73နှစ်မှာဒါမျိုးဇောရာမျိုးသားမာနော်မီရှိသောသူတယောက်ရှိသူဤမယားသည်မြုံသောကြောင့်သားမဖွာအဲ့တော့မာနော်ဟာမိန်းမမြုံနေတယ်ဆိုတော့ तू သိတယ်ပြောချင်တာသူတို့တစ်သလုံးခလေးမရခဲ့ဘူးဆိုတော့ तू သိတယ်ဒါပြင်ဒီမြုံနာကသူ့ဘဝကိုမဆွဲလန်းဘူးကောင်းကင်တမန်စကားပဲ तू ဆွဲလန်းတယ်အော်ဒီကနေ့ချက်တော်ဖခင်များသင်တို့အိမ်မှာကောင်းကြီးမြုံနေတာတခါလေသင်သိတယ်ဒါပေမဲ့အဲ့ကောင်းကြီးမြုံတာကိုသိမဆွဲလန်းတဲ့မိတ်ဆွေသင်အတွက်ဖခင်ကပို့ပေးမဲ့ကောင်းငင်တမန်အဖြစ်ကောင်းကြီးကိုသာဆွဲလန်းပါရုပ်တရက်လည်းရောက်လာနိုင်တယ်ဖခင်နာမဘုန်းကြီးပါစေအားပေးခြင်းတောင်းကြီးလေးမာနော်မိမမြုံတာသိတယ်ဒါပေမဲ့မိမမြုံတာသူစိတ်ဝင်စားသူစိတ်ဝင်စားတာကောင်းငင်တမန်စကားကိုသူစိတ်ဝင်စားတယ်အဲ့ဒီနေ့ချက်တော်ဖခင်များကျွန်တော်တို့ပါစိတ်ဝင်စားလဲကျွန်တော်တို့ကဖခင်ရဲ့ကောင်းငင်တမန်စကားကိုစိတ်ဝင်စားရင်နှုတ်ကပတ်တော်စကားကိုစိတ်ဝင်စားရင်ဟုတ်တယ်အမြုံကနေပြီးတော့ကောင်းစားခြင်းပြန်ဖြစ်တယ်ပြောချင်တာကောင်းကြီးမြုံတဲ့အထဲကနေကောင်းကြီးပွင့်လာအလုတ်တွေမြုံတဲ့အထဲကနေပြန်ပွင့်လာယောဂါကြောင့်မြုံနေတဲ့အရာတွေကကျမ်းမာခြင်းပြန်ဖြစ်လာတော့ဒီနေ့ကျွန်တော်တို့ကိုမာနော်ကသင်ခန်းစာပေးတယ်နံပါတ်1ပထမဆုံးအဖေကောင်းကင်တမန်နဲ့တွေ့ခဲ့တဲ့အဖေအများကြီးတဲ့မှာကျွန်တော်4ယောက်ပြောမယ်နံပါတ်1ပထမဆုံးအဖေသည်ဇနီးနဲ့တူဒါကြောင့်သူ့ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ဇနီးနဲ့တူဖယားအတန်နားထောင်ခြင်းစိတ်ရှိပါပြန်ပြောမယ်ဇနီးနဲ့တူဖယားအတန်နားထောင်ခြင်းစိတ်ရှိပါဒီနေ့အားပေးခြင်းနဲ့ချက်တော်ညီကိုမောင်မဖခင်များသင်တို့ဆုတောင်းရင်ဇနီးနဲ့တူအမြဲဆုတောင်းပါတော့ဇနီးမောင်နှံနှစ်ယောက်အတူတူကဆုတောင်းခြင်းဟာသိကောင်းတယ်ကျွန်တော်သင်တော်မှာတင်းတောက်လူကြီးတွေဟာ
တဲ့နောက်သူကြီးတော်တော်များများရဲ့ဇနီးမောင်နှံနဲ့တိတ်ချစ်ကြတယ်ဗျကျွန်တော်ရမ်းဝမ်းသာတယ်တိတ်ပြီးတော့လေဖះနဲ့မှုလျော်တယ်ကျွန်တော်သင်းတော်ရဲ့ဒုဥက္ကဋ္ဌအန်ကယ်ဆိုယီကိုလေးရဲ့ဇနီးမောင်နှံကသူတို့အမြဲပြောတယ်ကျွန်တော်တို့ဆူတောင်းရေးနဲ့လက်ကိုင်းပြီးကျွန်တော်တို့ဆူတောင်းပါတယ်ဟာသိကောင်းနေရပဲကျွန်တော်ဇနီးမောင်နှံလည်းအမြဲ practice လုပ်တယ်မနက်မိုးလင်းတာနဲ့ကျွန်တော်တို့ကလက်ကင်ပြီးကျွန်တော်ဇနီးမောင်နှံနှစ်ယောက်ဆူတောင်းတယ်မိုးချုပ်ရေးအိယာဝေလက်ကင်ပြီးဆူတောင်းတယ်လောလောဆယ်တော့လက်လည်းမကင်ဘာမှလက်ကင်လို့လည်းမရ quarantine ရောက်နေတယ်တော့ပြောချင်တာကအဝေးရောက်လဲကျွန်တော်တို့တယောက်နဲ့တယောက်မိုးလင်းတာနဲ့ဖုန်းနဲ့ messenger နဲ့ကျွန်တော်ဆူတောင်းကြတယ်အတူတကွတလုံးတစ်ပါးလေးဆူတောင်းတယ်နောက်တစ်နေ့ချက်တော်ညီကိုမောင်မများချက်တော်မိဘများဆူတောင်းပါတလုံးတစ်ပါးလေးဆူတောင်းပါအေးတဲ့တို့ဆူတောင်းခြင်းကိုဖခင်ကလူတယ်လူချင်းနဲ့နားထောင်နေတယ်အဲ့တော့မာနော်ဒီချစ်စရာကောင်းတယ်ဇနီးနဲ့သွားနားထောင်လိုက်တဲ့အခါမှာ confirmation ပိုပြီးတိကျတဲ့အဖြေကိုသူရတဲ့ပြင်ဟုတ်တယ်ရှန်ဆုံအပေးတဲ့လူတွေများစွာလွတ်မြောက်မှုရခဲ့ပါတယ်ဒါပေမဲ့ရှန်ဆုံရဲ့နားမထောင်ခြင်းကြောင့်ကြဆုံးတယ်ကျမ်းစာမှာတော့ရှန်ဆုံကိုသူ့မိဘတွေကသိချသွန်သင်တာမာနော်တွေရောသိချသွန်သင်တယ်ရှန်ဆုံကနားမထောင်တာနောက်ဒီကနေ့သားသမီးတွေလည်းပြောပြခြင်းတယ်အခုခေတ်မှာလည်းတခါလေသားသမီးတွေကတချို့လိမ်မာတာလည်းအများကြီးရှိပါတယ်တချို့သားသမီးကလည်းမိဘထက်လပေါင်းများစွာကြီးတဲ့သားသမီးကလည်းရှိတယ်အမေဖေက1ဆို तू က3လောက်ဖြစ်သွားအဲ့ဒါတွေကနည်းနည်းအန္တရာယ်ရှိတယ်နားမထောင်ခြင်းကကြဆုံးခြင်းဖြစ်တတ်တယ်တောင်ရှန်ဆုံးတလောက်ဖျားတူပါရှိပြီးတကက်ကောင်းကင်မှာနဲ့လာပြောပြီးသေချာမွေးထားတဲ့ခလေးတောင်နားမထောင်ဖျားကြဆုံးစေတယ်ဒါဒီကနေ့ဖျားစကားနားမထောင်ခြင်းမိဘစကားနားမထောင်ခြင်းဆရာသမားစကားနားမထောင်ခြင်းမှာအမျက်ကြဆုံးခြင်းပါတတ်တယ်ဒါဒီနေ့ကျွန်တော်ယုံပါတယ်ချစ်တော်သားသမီးများနားထောင်ပါချစ်တော်ဖခင်များဇနီးနဲ့တူဖခင်အတန်နားထောင်ခြင်းစိတ်ရှိပါနံပါတ်1အနေနဲ့ဖော်ပြခြင်းတယ်နံပါတ်2ဒုတိယဖခင်ကတော့ဘာတူလဲဆိုသူ့နာမည်sorry ပြန်ပြောခြင်းတယ်ခုနမာနော်ဆိုတဲ့အဓိပ္ပာယ်သိခြင်းမှတ်ထားလို့ရတယ်ရက်နာသည်လို့အဓိပ္ပာယ်ရတယ်ပြန်လဲဖန်ဆင်းသည်လို့အဓိပ္ပာယ်ရတယ်ပြန်ပြောခြင်းတယ်မာနော်ဆိုတဲ့အဓိပ္ပာယ်ရက်နာသည်ပြန်လဲဖန်ဆင်းသည်တကယ်လဲသူ့နာမည်နဲ့အဓိပ္ပာယ်လိုက်တယ်သူ့ဘဝမှာမြုံနေတယ်မရနိုင်ဘူးဒါပေမဲ့ဖခင်ပြန်လဲဖန်ဆင်းပြီးတယ်သားလေးသူပြန်ရတယ်ဆိုတာတွေ့ရတယ်ဒုတိယတစ်ယောက်ကတော့ဇာခရိဖြစ်တယ်ဇာခရိဆိုတဲ့နာမည်အဓိပ္ပာယ်ကထာဝရဖျားမှတ်မိသည်လို့အဓိပ္ပာယ်ရတယ်ပြန်ပြောခြင်းနဲ့ဇာခရိဆိုတဲ့အဓိပ္ပာယ်ကထာဝရဖျားမှတ်မိသည်လို့အဓိပ္ပာယ်ရတယ်ကျမ်းစာတအုပ်လုံးမှာဇာခရိဆိုတာ38ကြိမ်တွေ့ရတယ်ဇာခရိဆိုတာ38ကြိမ်တွေ့ရတယ်ထပ်ထူးခြားတာလေးတစ်ခုပြောမယ်ဇာခရိဆိုတဲ့နာမည်တူကျမ်းစာတအုပ်လုံးမှာ28ယောက်ရှိတယ်ပြန်ပြောမယ်ဇာခရိဆိုတဲ့နာမည်တူကျမ်းစာတအုပ်လုံးမှာ28ယောက်ရှိတယ်အခုကျွန်တော်တို့လေ့လာမယ်ဇာခရိကအဲ့28ယောက်တည်းကတစ်ယောက်ဖြစ်တယ်အဲ့တစ်ယောက်ကတော့ဘာတူလဲဆိုနှစ်ချင်းဆရာယောဟန်ရဲ့အဖေဇာခရိသူကယေဘရဟိဖြစ်တယ်သူကြတော့အာယုံမျိုးကနေလာတာဖြစ်တယ်ခုနမာနော်တို့ကြတော့ဒံမျိုးကလာတာဖြစ်တယ်အခုသူလည်းဖခင်မဲသူလည်းဇာခရိဆိုတာဖခင်မဲကျွန်တော်အားလုံးသိတယ်သူမိရှုရာရစ်သူနတ်သားပေါင်းပူဇော်တဲ့အခါမှာခေါင်းငင်တမန်ကသူ့ကိုလာတွေ့တယ်ခုနမာနော်လည်းအဖေပဲဇာခရိလည်းအဖေပဲမာနော်လည်းမြုံတယ်မာနော်အိမ်မှာဇာခရိတို့အိမ်လည်းမြုံတယ်မာနော်ကြတော့ကောင်းငင်တမန်လာတွေ့တဲ့အခါသူဘာပြောလဲကိုတော့စကားတိုင်းဖြစ်ပါစေလို့ဝန်ခံတယ်ဒါပေမဲ့ဒီဇာခရိကြတော့အဲ့လိုမဟုတ်ဘူးဗျသူကလုံနေတာတော့ဖះလုံဒါပေမဲ့ဖះစကားကိုသူမယုံဘူးတော့ကြေခွဲစရာကောင်းတကယ်နဲ့ချက်တော်ညီကောင်မောင်တော့တင်းနဲ့ကျွန်တော်ကဖះသားသမီးဖြစ်တယ်ဖះသားသမီးကဖះစကားယုံရမယ်မိတ်ဆွေလောကကြီးရဲ့စကားတွေဟာပူပန်မှုတွေစိုးရိမ်မှုတွေထိတ်လန့်မှုတွေဒုက္ခတွေများနေတယ်ဒါပေမဲ့သင်နဲ့ကျွန်တော်ဟာဖះစကားကိုများများယုံပါဖះစကားဟာအချိန်တိုင်းရင်ပြည့်စုံတယ်ဖះနာမဘုန်းကြီးပါစေဒါကြောင့်အခုလဲကြည်ဇာခရိကိုလာပြောတယ်ဘလို့လာပြောလဲဆိုကောင်းကင်မှာမင်းကလေးမွေးမယ်တဲ့ဝမ်းမြောက်စရာသတင်းစကားလာပြောတာလုကာခန်းကြီး1:14ကနေ20ထိဖိုင်အိုက်ဇလန်တွေ့ရလုကာ1:14ကနေ20ကျော်ဖတ်ပြမယ်14မှာသင်သည်ဝမ်းမြောက်ရွှင်မြူးခြင်းရှိလိမ့်မည်ထိုသားကိုဖွားမြင်သောကြောင့်လူများတို့သည်ဝမ်းမြောက်ခြင်းသို့ရောက်လိမ့်မည်အဲ့ပြောချင်တာကောင်းကင်တမန်ဝမ်းသာအားရနဲ့လာပြောတာဖျားလူလဲဖြစ်တာဥဇာခရိကဖျားကပြောခိုင်းတော့ကောင်းကင်တမန်ဘယ်ကလေးကပြောချင်နေလဲမသိဘူးသူတည်င်းရတာနဲ့ချက်ချင်းလာဝမ်းမြောက်စရာသတင်းပြောတာအဲ့သတင်းဝမ်းမြောက်စရာသတင်းလာပြောတဲ့ကောင်းကင်တမန်အမောဆိုးတာပဲဇာခရိစကားကြောင့်အမောဆိုးတခါလေချက်တော်ဖခင်များသင်တို့တခါလေယုံကြည်ခြင်းအားနည်းရင်လေတခါလေသင်တို့အိမ်မှာအမောဆိုးမယ်အဲ့ဒါ
高人嘛嘞，往苗说边拉表了，咋个也没用皮子高，高人嘛得成熟了。当你给你真如怕给面阿比着呢，皮子高有，皮子高说皮的。แต่คราวนี้สิ่งสกัดรวยรวยไหมอาชาสกัดเนี่ยรวยเลยไอ้พยาสกัดตีเมียเลยบ้าจังเลยส่วนก้าวเงินเนี่ยมีจีมาตีตัวเลยง่าสกัดตีเลยมีพยานามาบุจีบาสิดีแต่มาจังสามาพอพยาเลยสกัดอากงตีเมียเลยพยากะตะกูจีตัวพยาผิดจันรู้มาหมวยกันเลยก็ที่พยาเนี่ยตัดตีเนี่ยอันยังยิ่งเลยพยาหาเชิงใจเนี่ยลุกไม่พยาผิดอากูมาลุกเลยก็อีสานไม่ชิวมันน่าผ่านลุกไหนเนี่ยน้องนี่ลุกไหนแต่คราวนี้ฉันรู้เองเนี่ยมากูพยาพิมาปีรอหาพยาเนี่ยตะกูမျိုးเช่าด้วยเสียเจ้าไม่ชิวพยาอติมายังลุกแค่บียงเสียเจ้าไม่ชิวยงมาไอ้ยงยังพยาลุกเลยยงเนี่ยดูเนี่ยไปพยาลุกอากูเลยดีมาจีก้าวเงินมาจีเจลาสกัดเปียวระจีเจเปียวระวันยังเสียแต่อะไรสักครีมาเปียวเลยมันพี่นายหูเนี่ยฉันรู้ว่าลูพี่เด็ดก้าวเงินมันตั้งสิบสูงก้าวเงินมันสกัดลงเปียวเลยสักครีสกัดลงเปียวอะไรลิจพับยาลูกค้านี่เต็งเงินนั่นเสียเต็งงานสกัดกูไม่ยงน้องจังอีเจ้าอย่ามาพี่มีเนตใจเอาสกัดมาเปียวไหนเบอาเลียนี่เลยมีงานสกัดดีก็เชิงตันเลนพี่ส่งเลยมีหูเปียวสวยฮาเลลูยาสักครีกูก้าวเงินมันเปียวเลยไม่อยากพยาลูพี่มีพยาสกัดไม่อยู่ทีนี้ชะตานี่กูมาจะรู้พยาตานี่พี่พยาสกัดมาอยู่พยาตะแค่อันยัดต่อยาวละแต่เด้อากูเลยก้าวเงินแต่มันเชียนี่อันยัดต่อยาวละอะไรบ้าเลยไม่งานสกัดไม่อยู่ในที่เจ้าเนี่ยดิเคลียมวยมาเลยงานสกัดเราลงมาพี่ส่งมากว่าเลยบ้างานสกัดพยาเชียลาเลยสกัดไอ้ทำไมไม่อ่านไหมแล้วทีนี้ฉันรู้ตัดตามาฉันรู้ว่ามาโนลูพิลาแต่มั่งซาครีลูพิลาเซนซามาโนฮะชิดเสียก้าวเนี่ยตู้จะนี้กูลาเปียวเลยก้าวเงินมันตู้ด้วยเจนสิชีซาครีจะรอพยาลูบีพยาลูเดียวพี่ยัดดีบีตู้พยาสกัดไม่ยงบูพาเกินออกมาเนี่ยแต่ตู้พยาสกัดไม่ยงบลับจีไว้เสียก้าวเนี่ยโหเดียวกับมันเนี่ยมาโนก็ตู้ไม่มาไม่ยงนาตีเลยแต่ไม่ก้าวเงินแต่มาสกัดพิมพ์เนี่ยสุดตู้ยงเนี่ยดีแต่เยาก็จะรอไม่มาไม่ยงนามันเนี่ยแต่ไม่ยงนาไม่ตู้สวยล้านเนี่ยแต่ยังตู้อาบีมาขลีอ่ะเราดีนี้อาบีเจเนี่ยชิดโตพาเกินเนี่ยดูดีซาครีရဲ့အသက်တာဘာလို့ကျွန်တော်တို့ပြောချင်လဲဆိုတော့လေအကျွေးမဲ့ယုံသောဖခင်ဖြစ်ပါအကျွေးမဲ့ယုံသောဖခင်ဖြစ်ဟုတ်တယ်ဇာခရီဒီအကျွေးမဲ့မယုံတဲ့အခါအပြီးမှခလေးရပါတယ်ဒီနေ့ကျွန်တော်တို့သက်တာမှာကျွန်တော်တို့ကိုဖခင်ကဆင်းလုံးကြောကောင်းကြီးပေးခြင်းနဲ့မိတ်ဆွေဒါကြောင့်ကျွန်တော်တို့ကဘာမဟုတ်တဲ့အရာနဲ့ကောင်းကြီးမအပါစေနဲ့တဲ့ထက်ကိုဝင်လာနိုင်တဲ့ကျေးဇူးတော်ခွက်ဖလားရှံခြင်းတွေမအပါစေနဲ့ဒါဒီနေ့အသွားတဲ့အရာတွေမှာသင်မပါမိဖို့ဇာခရီရဲ့အကြောင်းကိုနံပါတ်1ဖော်ပြခြင်းနဲ့နံပါတ်3တတိယကောင်းကင်တမန်နဲ့တွေ့ခဲ့တဲ့ဖခင်ကဘာလို့လဲဆိုတော့ဓမ္မတော်ဥက္ကဋ္ဌ10ငယ်3ကနေ4ထိဖတ်ရင်သူ့အကြောင်းတွေ့ရမယ်ဓမ္မတော်10 3ကနေ4ထိဖတ်ရင်တမှုကောနေလိဖြစ်တယ်ကက်သရီမြို့မှာတဲ့အီတလီတက်ကိုအီတလီဆိုတာကတော့အီတလီပဲเนาะအီတလီဆိုတာအီတလီဖြစ်တယ်အဲ့တော့အီတလီတက်ကိုတဲ့အုပ်ချုပ်တယ်တဲ့တမှုကောနေလိအဲ့တော့အင်္ဂလိပ်ကျမ်းစာအုပ်မှာဆိုရင်တော့ centurion လို့ခေါ်တယ် centurion ဆိုတာကတော့လူတရာကိုအုပ်ချုပ်တာတမှုဆိုတာလူတရာအုပ်ချုပ်တော်သူလို့ပြောရင်မမှားဘူးကျမ်းစာထဲမှာထင်ရှားတဲ့တမှု3ယောက်ရှိတယ်နံပါတ်1တမှုကမဿဲခန်းကြီး8 5ကနေ73ထိဖတ်ရင်ကပေနောင်မြို့ကတမှုတခင်ရှိချီသူငယ်သားအတွက်လာတယ်တခင်ရှိကငါလိုက်ခဲ့ရမလားလို့ပြောပေမဲ့သူကအလိုက်မခံကိုတော့တခွန်းနဲ့ပြောတယ်အိမ်မှာငယ်သားပြောင်းမယ်ယုံကြည်ခြင်းအရန်ကောင်းတဲ့တမှုတခင်ရှိတော်အံ့ဩသွားတယ်အဲ့တမှုယုံကြည်ခြင်းတကယ်ပဲတခင်ရှိကလှုပ်ပေးလိုက်တယ်ဒုတိယတမှုကသခင်ယေရှုကားတိုင်းမှာတက်တဲ့အခါမှာသခင်ယေရှုလေးခုမြောက်စကားပြောတယ်အေလိအေလိလာမာရှာဖာကတနီကျွန်ုပ်ဖျားဘဲကြောင့်ကျွန်ုပ်စွန့်ပစ်တယ်လေလို့စကားပြောတဲ့အခါမှာဗိမာန်တော်ကလာကနှစ်ချမ်းကွဲတယ်မွန်တက်တစ်ချက်တီးရတယ်သုံးချက်တီးမှောင်မိုက်တီးဖြစ်သွားတယ်အဲ့ဒါကိုကြည့်ပြီးတော့ဒီတမှုကသခင်ယေရှုကြည့်ပြီးဤသူကဖျားသားပဲသူလုံးဝလက်ခံသွားတယ်။နောက်ယေရှုခရစ်တော်ကိုဖျားသားဖြစ်ယုံတော်သူကလောကကိုအောင်တော်သူဖြစ်တယ်။အာမင်။အဲ့တော့ဒါဒုတိယတမှုအခုတတိယတမှုကဒီတမှုကောနေလိကောနေလိကလည်းအလုတ်အယမ်းများတာဒါပေမဲ့သူ့အိမ်မှာအစင်ဆုတောင်းတယ်ကျမ်းစာတောင်းဒီကနေ့ချက်တော်ဖခင်များတခါလေးအလုတ်တွေကဖျားနေတော့မဝေးမိပါစေနဲ့အားပေးခြင်းသင်ဇနီးနဲ့ဆုတောင်းတတ်ပါသားသမီးနဲ့ဆုတောင်းတတ်ပါဒါကြောင့်အဲ့ဒီအိမ်မှာတစ်ချိန်လုံးဆုတောင်းတော့ကောင်းကင်တမန်ရောက်လာပြီးကောင်းကြီးလာပြီးကောင်းကင်တမန်လာတွေ့ရတယ်ကောနေလိကကောင်းကင်တမန်တော့တွေ့တာမဟုတ်သူဆုတောင်းခြင်းကြောင့်ဖျားကကောင်းကင်တမန်လွတ်လိုက်တာနောက်ဒီကနေ့ချက်တော်ဖခင်များအလုတ်များပေမဲ့မိသားစုနဲ့ဖျားကိုအချိန်ပေး
ဟုတ်တယ်သင်တို့ဆူတောင်းဇံကဖျားရှိတက်သွားပြီးဖျားကအချိန်တိုင်းအလုပ်လုပ်မှာဖြစ်တယ်။တောင်းဒီတမှုကောင်းနေလိအိမ်ကောင်းငင်မှာလာပြီးတော့ကောင်းငင်မှာပြောတဲ့ရုပ်ပေမျိုးမှာရှိတဲ့ပေတရုသွားခေါ်ပြီးဆူတောင်းပါတဲ့။တကယ်ပဲကောင်းနေလိအိမ်ကောင်းကြီးတကယ်ခံစားရတယ်။တောင်းဒီနေ့ကောင်းနေလိရဲ့အသက်တာဘာပုံဆောင်လဲအလုတ်များပေနဲ့မဲ့မိသားစုနဲ့အချိန်ပေးတော့ဖခင်ပြန်ပြောခြင်းနဲ့အလုတ်များပေမဲ့မိသားစုနဲ့ဖခင်ကိုအချိန်ပေးတော့ဖခင်ဒီကနေ့ကျွန်တော်တို့ဘယ်လောက်ပဲအလုပ်တွေများပါစေဟုတ်တယ်မိသားစုနဲ့ဖျားရှိခိုးဖို့တော့မမေ့ရအောင်တခါလေးရှိတယ်ဗျတနေ့လုံးနေလို့အိမ်မှာမနှက်လည်းဝတ်ပြုကိုးဝယ်ခြင်းမိသားစုနဲ့မလုပ်ညလည်းမလုပ်ဘူးဆိုတာတော်တော်များသွားပြီဒါဒီကနေ့မနှက်ညဝတ်ပြုကိုးဝယ်ခြင်းလုပ်ပါဖျားနှစ်သက်တယ်ကျွန်တော်ကြုံပါတယ်ကြည့်ရှုတော်သူများလုပ်နိုင်မယ်လို့ယုံကြည်တယ်မိသားစုတစုကပြောပါတယ်ကျမတို့တဲ့မနှက်ဆို9နာရီခေါင်းလောင်းထိုးတယ်တဲ့အဲ့ဒါသားတွေသမီးတွေအခန်းထဲအကုန်ထွက်လာဖျားရှိခိုးမယ်ည9နာရီခေါင်းလောင်းထိုးတယ်တဲ့ဒါတွေသမီးတွေထွက်လာကုန်ဖြတ်ရှိခိုးတယ်မနက်ခွန်ညခွန်ခေါင်းလောင်းထိုးတယ်ကောင်းလိုက်တာဒီနေ့ဘာပြောကျွန်တော်တို့လည်းအိမ်မှာခေါင်းလောင်းဝယ်ထားလို့ရတယ်ခေါင်းလောင်းထိုးပြီးဖြတ်ရှိခိုးရအောင်ကိုးကွယ်အိမ်မှာဖြတ်ရှိခိုးတာအမေနဲ့သားသမီးတွေပဲမဟုတ်အဖေတွေရောရှိရမယ်အဲ့တခါလေးအဖေနဲ့အမေပဲမဟုတ်သားသမီးလည်းရှိရမယ်အကုန်လုံးတစုတည်းဖြတ်ရှိခိုးကောင်းနေလေးအဲ့လိုဖြတ်ရှိခိုးလို့ကောင်းကြည့်ရတယ်ဒါဒီကနေ့ကောင်းနေလေးကဲဆိုဖျားကိုချိန်ပေးရမယ်အတူချိန်ပေးရင်ဖះကကောင်းငင်မှာလှုပ်ပြီးကောင်းကြည့်ပေးတာဖြစ်တယ်နံပါတ်4နောက်ဆုံးတစ်ခုပြောပြီးနေကုန်းချုပ်ခြင်းနဲ့နောက်ဆုံးကောင်းငင်မှာနဲ့တွေ့တဲ့ဖခင်ကဘာလို့လဲဆိုတော့ဂိတောင်ဖြစ်တယ်တရားသူကြီးမဆာခန်းကြီး6ငယ်17က14တရားသူကြီး6 17က14ဒါဘာလဲဆိုတော့ဂိတောင်ကိုတဲ့သူကြတော့မိဒရန်လူတွေကသူတို့အနိုင်ချက်ဂိတောင်ကအရန်စိတ်တကြနေတာစပားနေတာတောင်မှတဲ့စပစ်သီးနေရတစားအနောက်မှာစပားသွားနေကြောက်လွန်းတို့တခါလေးဘွားမှာဖြစ်တဲ့ဖခင်နေအိမ်မှာဟာငါဘာလုံးဝမသိတော့ဘူးအကုန်ဆုံးရှုံးပြီအလုပ်လဲပြုတ်ပြီအကုန်ဒါပေမဲ့သင်ကြောက်ပေမဲ့လေသင်လောကကြီးကိုမကြောက်ပါနဲ့မိတ်ဆွေဖခင်ကိုပဲကြောက်ပါဖခင်ကကောင်းကင်မှာလှုပ်ပြီးအားပေးတယ်တောင်ဂိတောင်ဟာတဲ့ပုံချိုးကွယ်ချိုးစပါးနေနေတဲ့ချိန်မှာတဲ့ကောင်းကင်မှာလာပြီးဂိတောင်ကိုအားပေးတယ်ကျွန်တော်အဲ့ဒါလေးဖတ်ပြခြင်းနဲ့ဗျကျွန်တော်အဲ့ဒါလေးဖတ်ပြခြင်းနဲ့တရားသူကြီး60နှစ်မှာထောက်ပြကြီးကောင်းကင်မှာဒီကိုထင်ရှား၍ခွန်အားကြီးသောချင်းသူရဲ့ထာဝရဘုရားသည်သင်နှင့်ရှိတော်မူသည်ဟုဆိုလေဂိတောင်လာအားပေးတာပဲဒီရောက်ကြည့်ခြင်းအဖြစ်ကျမ်းစာမှာဖတ်ကြည့်နော်အဖေတွေအားငယ်နေရင်စိတ်တက်ကြရင်ဖယားကကောင်းကင်မှာလွတ်ပြီးအားပေးတတ်တယ်ဆိုတာတွေ့ရတယ်။ဒါဒီကနေ့ချက်တော်ဖတ်ခင်များတိတ်စိတ်ပြတ်တဲ့အခါဆိုလေစုသားများများတောင်းကျမ်းစာဖတ်။ဒါကြောင့်သားသမီးများလည်းအားပေးခြင်းနဲ့မိဘကိုစိတ်ပြတ်အောင်မလုပ်ပါနဲ့။မိဘဖခင်ကလည်းသားသမီးကိုစိတ်ပြတ်အောင်ပြန်မလုပ်ပါဘူး။ဒီမှာတော့ကြည့်ဂိတောင်အားငယ်နေတဲ့ချိန်ကောင်းကင်မှာလာအားပေးပြီးစကားပြောတယ်အဲ့ဒီအားနဲ့သူသွားတိုက်တဲ့ခါအောင်မြင်တယ်ဒါကြောင့်ဒီကနေ့နံပါတ်4နောက်ဆုံးအချက်ကဘာလဲဆိုတော့အားပေးမှုခံယူသောဖခင်အားပေးမှုခံယူသောဖခင်ဒီကနေ့ဖခင်များသင်တို့အားပေးမှုခံယူရမှာကောင်းကင်မှာရှိရနော်နှုတ်ကပတ်တော်ရှိရနော်သင်တို့ဇနီးသည်ရှိရနော်ဖယားရှိရနော်သားသမီးရှိရနော်အခြားရှိရနေအားပေးမှုသွားမယူရဘူးတချို့အားပေးမှုအရက်ဆိုင်ကနေအားပေးမှုသွားယူတယ်အဲ့ဒါပြဿနာတက်တာပဲတချို့မဟုတ်တဲ့အနှစ်ကမ်းမှာအားပေးမှုသွားယူတယ်မကောင်းတဲ့အရာတွေနဲ့အားပေးမှုယူတယ်အဲ့ဒါကြာဆင်းခြင်းဖြစ်မှာဒီကနေ့ကျွန်တော်ယုံတယ်နားထောင်တဲ့ပရိသတ်များမှာဖခင်များအဲ့လိုမလုပ်ဘူးဆိုတော့ယုံကြည်တယ်ဒါကြလေချိုးဖခင်နေအမဲအားငယ်နေမဟုတ်တဲ့အရာတွေအားပေးမှုတွေရှောက်ယူတယ်ဘာမှမဟုတ်တဲ့အရာအားပေးမှုယူစရာအကြောင်းမရှိဘူးတင့်ကိုဖခင်အားပေးမယ်တင့်ကိုနှုတ်ကပတ်တော်အားပေးမယ်တင့်ကိုတင့်ဇနီးအားပေးလိမ့်မယ်တင့်ကိုတင့်သားသမီးအားပေးလိမ့်မယ်ဒါဝိသတ်တာကြည့်လေတယောက်တည်းရှိနေတဲ့ချိန်ဘာမဟုတ်တဲ့အရာကိုသွားကြည့်ပြီးတော့ဒီပျော်ပါမှုဒီအားဒီအရာလေးနဲ့သူအားရောသွားယူလိုက်တာဘာသရှိဘနဲ့အားသွားယူလိုက်တာအကုန်ကြဆင်းတာပဲတောင်းဒီကနေ့အလွဲတော့အားမယူမိစေနဲ့ဖျားရှိရပဲအားယူပါဂိတောင်ဒီဖျားအားနဲ့တိုက်တာနိုင်သွားတယ်တောင်းဒီကနေ့ကောင်းကင်တမန်နဲ့တွေ့တဲ့ဖခင်၄ယောက်နံပါတ်1ပထမဆုံးကဘာလို့လဲမာနော်ဒုတိယတစ်ယောက်ဇာခရီတတိယတစ်ယောက်တမှုကောင်းနေလီဇရုတ်ထကမာနော်ဒါကျွန်တော်၄ယောက်အကြောင်းပဲပြောတာsorry ဇရုတ်ထကဂိတောင်ကျွန်တော်၄ယောက်အကြောင်းပဲပြောတာဖြစ်တယ်ကျမ်းစာမှာကောင်းကင်ဘုံနဲ့တွေ့တဲ့ဖခင်တွေရှိပါသေးတယ်ဥပမာလောတကောင်းကင်ဘုံနဲ့တွေ့တယ်ဒါပေမဲ့သူနားမထောင်တာအကုန်ပြိုကွဲတာပဲနောက်ကျမ်းစာထဲမှာယောသမာရိရဲ့ခင်မွန်းယောသကောင်းကင်ဘုံအိမ်မနဲ့သူ့စကားလာပြောတယ်အများကြီးရှိသေးတယ်ဒါပေမဲ့ဒီကနေ့၄ယောက်ကိုကျွန်တော်ဆင်ခြင်သွားတာဖြစ်ပါတယ်ဒါဒီကနေ့ဆင်ခြင်သွားတဲ့၄ယောက်ထဲမှာကျွန်တော်ဘယ်ဖခင်ထဲမှာပါလဲကောင်းကင်ဘုံအားပေးမှုခံယူဖခင်ဘုံထင်ရှားစွာအသက်ရှင်သင်တို့အားဖြင့်သင်တို့ဇနီးတွေသင်တို့သားသမီးတွေသင်တို့မိသားစုကိုဖခင်တစ်သလုံးကောင်းချီးပေးမယ်နောက်ဆုံးအနေနဲ့ကျွန်တော်စစ်တမ်းလေးတစ်ခုဖတ်ပြီးတော့နေကုန်းချုပ်ခြင်းနဲ့အဲ့ဒါကဘာလဲဆိုတော့
Kababa Yan Su down it, C.I.E. Jonathan Edric Ye Midanzu. Tu dance Misa Mane, but loud on County Yale or Setani Papiame. Then now England and Ye Biamaji Victoria Biamaga Babio Jonathan Edric go re Suma down kind. Tuga England go da Takugu Doka Bibalu Su down in Payang, Haru England Doka Bima. Then on the England and Ye Biamaji Victoria Babio Lesro. Jamane American and Ye a child London Kayani Jamam Jabba. That means American and Ye Jonathan Edric Ye Su down on Jama Chowde. Tu Su down in Payag Lubida. Taking each other Nikumama, then let to Payao Gugueda, Chedo Pagamia, Su down. Payalubi Mapide. That on the Jonathan Edric ye, that's a Mizama, Pelu County, the Yale, say Jap Popia Mapide. American Angama, Cabajo Diao, say Jonathan Edric ne, to Zani, the Rugani, Popala, that's a Miza, Bari County Yale, Namate. College Chow Aune, do Naya Chopsang Ayashi. College Chow Aune, do Nia Chopsang Ayao, Namane, Sayawe, Yao Chause, Twade. Sayawe, Yao Chause. Namato, do Tamara, the Yao Twade. Do Tamara, the Yao Twade. Namale. Taya tuji a yaw tông rể thuật. Taya tuji yaw tông rể thuật. Nằm ngà. Ubri biu a mat tông yaw thuật. Ubri biu a mat tông yaw thuật. Nằm chào. Taya ho xìa a yaw taya thuật. Tức ta dì mì ra gà nì taya ho xìa a yaw chào xìa thuật. Nằm khone. Xê nì a yaw taya thuật. Xê nì yaw taya thuật. Nằm xê. Âu châu yê a ya xì xít xìa thuật. Âu châu yê a ya xì xít xìa thuật. Nằm cô. Lứt đỏ a man na yaw thuật. Let door a man nail today. No matter say, Pa Moka Joe Chowsang out today. Pa Moka Joe Chowsang out today. Chadopagamia, they know a musical. Eddie say Jonathan every year. Does a music musalu, Pia County Bibasi. Elu Pia County B9, the young Pias Gao, Miana Toma. I mean, Janzarima, a Chazamamo, sorry, Kapabama, a young sore. Do say the man who deal she day. Tuname Max Choke Lucore. Tu jaro sore, Piai go Matilizas gari biore, Midanzu go Nyama Nixate, Moo you, Duziak the low Mahoda, a go look de Kamare, 2000 Mizama, body pillage on sit down Papiame, Eddie Max Joye, the 1000 Mizama, body pillage or Namate, Luma me you and Netly de Kali, a yacht tonya she. Luma me you and Netly de Kali yacht tonya she de, Namane, the rounds are a yacht tonya to say. The rounds are the other say. No, but look, Chiguezia gone. A murema towns are the rounds are to the Chiguezia. Namato, lose him a me yaw lea to it. Lose him a me yaw lea to it. Namale, Pieters are young as it. No, Jer Piolo, Macau, Pieters are as it. Namanga, the co yaw chause to it. The co chause, a murema the co yaw chause. Max Joge murema. Look, Chiguezia gone. Natapia yaw chause lu try de lu pyo mamabu. Namacha luta dama kwana yaw twat. Luta dama kwana yaw twat. Namakwane luzo ngaza tong yaw twat. Luzo ngaza tong yaw twat. Era Max Joke lu kore poku ye. Muide taze mize sita. Guna say Jonathan Edric ye taze mize sita. Dini Jonaruga say Jonathan Edric ye taze mize kedo. Paya ye sagagu. Na tombi chimyaw chen kanyane. Midazuri pip nine bu yan twat. Apilure, Jana the Yak Chinzi, Piake Gamji Pibazi, Jericho Chima, go no Chimwanyang or solo up, go no Chimwanyang or Jaya Mamshapare, go no Chimwanyang solo up, no Kitty Goli, Tama, go no Chimwanyang go, Pagimiago, a computer Chili Pipare, a did Chili Natam Bide Kama, General Paginigo, Sakasutame, Bide Kama, Jonia B, now some Gamji B, let season go, Yodima Pichao, Popia Lubare, Jericho Chima, solo up, no Kitty Goli, Tama, go no Chimwanyang go, Jana Yama Pipare, Jesu de Mare.